တိတ်ကုန်နဲ့မောင်းနေတဲ့ဆိုင်ကတခုရက်မဲ့ဆိုရင်လည်းသူကစိတ်သားများနေစိတ်ကရက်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 လို့မရဘူး။ငါ့ကိုကောက်ကြည့်မလား။ဒီအကြီးကိုပြန်ဝင်မလားအဲ့ဒါဝင်ပြီးတော့မှအရှိန်ရှော့ရှော့ပြီးမှအဲ့လို brady ပါတက်တော့ဒီအချိန်တိုင်းဝင်တိုင်းပြန်မမီတော့ဘူး။